โอเคအားလုံးမင်္ဂလာပါဗျာကျွန်တော်နာမည်ကတော့အောင်မွန်ချမ်းပါကျွန်တော် Digital Marketing နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုသင်ကြားပို့ချပေးနေတဲ့ Digital Marketer တယောက်ဖြစ်ပါတယ်ဒီနေ့မှာကျွန်တော် Nugget Channel နဲ့ပူးပေါင်းပြီးတော့ဒီ Digital Marketing နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်မျှဝေပေးသွားခြင်းပါတယ်โอเคအဲ့တော့ကျွန်တော်ဒီနေ့ရှင်းပြနေတဲ့အကြောင်းအရာကတော့မတူညီရဲ့ digital marketing နဲ့ပတ်သက်တဲ့အပိုင်းလေးတွေပေါ့နော် social media marketing ဆိုတာဘာကိုခေါ်တာလဲ content marketing ကဘာကိုခေါ်တာလဲ influencer marketing ကဘာကိုခေါ်တာလဲဒါလေးတွေကျွန်တော်ရှင်းပြခြင်းပါတယ်အဲ့တော့အခုတော့ကျွန်တော်ပထမဆုံးရှင်းပြမှာတော့ social media marketing ပေါ့နော် social media marketing ဆိုတာဘာကိုခေါ်တာလဲဆိုလို့ရှိရင်ကျွန်တော်တို့ကမ္ဘာအနှံ့မှာသုံးနေတဲ့ social media တွေ social network တွေကိုအသုံးပြုပြီးတော့ marketing လုပ်တဲ့နည်းပညာကိုခေါ်တာဖြစ်ပါတယ်အဲ့တော့ဘာတွေပါလဲဆိုလို့ရှိရင် Facebook Instagram LinkedIn စားရှိရဲ့ဒီဟို social media တွေပါပါတယ်ဒါတွေပြင်တခြား social mediaအားလုံးပြောလို့ရပါမယ်ဆိုရှယ်ဖီချာတွေပါတယ်တခြား site တွေဖြစ်တယ်ဥပမာ Foursquare နောက် Waze ပေါ့နော်အဲ့လိုမျိုး Google Map အဲ့လိုပုံစံမျိုးတွေလည်းပါပါတယ်အဲ့တော့ဒါတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ social media marketing လုပ်ကြရတယ်ကျွန်တော်နိုင်ငံမှာဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင် Facebook user ကကျွန်တော်တို့ဒီ mail 2019မှာ16တန်းကိုကျွန်တော်တို့ကျော်သွားပြီကျွန်တော်တို့ LinkedIn မှာဆိုလို့ရှိရင်လည်းလူ3000ကျော်လောက်ပေါ့နော်ကျွန်တော်တို့ရှိနေပြီ Instagram မှာဆိုလို့ရှိရင်လည်းလူ၄သိန်းကျော်လောက်ရှိနေပြီအဲ့တော့ဒါတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ marketing လုပ်တဲ့နည်းပညာကို social media marketing လို့ခေါ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့စက်ချိန်ခြင်း marketing ပေါ့နော်စက်ချိန်ခြင်း marketing ဆိုတဲ့နေရာမှာဘာတွေပါလဲဆိုလို့ရှိရင်ကျွန်တော် SEO လို့ခေါ်တဲ့စက်ချိန်ခြင်း optimization ပါတယ် SEM လို့ခေါ်တဲ့စက်ချိန်ခြင်း marketing ပါတယ်နောက်တခြား Google မှာကြော်ညာထည့်ပြီးတော့ကြော်ညာတဲ့ဒီ Google AdWords Google AdSense Google Display Network ဒါတွေလည်းပါတယ်ဆိုတော့တခုချင်းသိရှိပြမယ်ဆိုလို့ရှိရင် SEO ဆိုတာကကျွန်တော်စက်ချိန်ခြင်း optimization ဘယ်လိုဟာမျိုးလဲဆိုလို့ရှိရင်ကျွန်တော် Google မှာ keyword တစ်ခုခုနဲ့ရိုက်ပြီးရှာလိုက်တယ်ဥပမာ Nugget Channel ပေါ့နော်အဲ့လို keyword တွေရိုက်ပြီးရှာလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ Nugget Channel ရဲ့ website ကထိပ်ဆုံးမှာပေါ်လာအောင်လှုပ်ဆောင်ခြင်းကိုကျွန်တော် SEO လို့ခေါ်တာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့နှစ်မျိုးရှိပါတယ် SEO နှစ်မျိုးထဲမှာတစ်ခုဟိုပထမတစ်မျိုးက free ပေါ့နော်ဒီတိုင်း technical နည်းပညာတွေကိုသုံးမယ်ပြီးရလို့ရှိရင်အချိန်နည်းနည်းကြာမယ်ဒါပေမဲ့ free အပေါ်ဆုံးကိုရအောင်လုပ်တဲ့နည်းပညာရှိရယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ Google ကိုပတ်စံပြီးကြော်ညာထည့်တဲ့နည်းပညာရှိရယ်အဲ့လိုမျိုးနှစ်ခုလေးကြွားပါသေးတယ်နောက်တခြား Google Display Network လို့ခေါ်တဲ့ကြော်ညာထည့်တဲ့နေရာမှာတော့ကျွန်တော်တို့ဒီကမ္ဘာကျော် website ကြီးတွေဖြစ်တဲ့ Forbes တို့နော်ဒီ business insider တော့အဲ့လိုမျိုးဒီ site ကြီးထဲမှာသွားပြီးကြော်ညာထည့်တဲ့အခါမှာကျွန်တော်တို့ဒီသူတို့ site ကိုတစ်ခါတည်းတိုက်ရိုက်သွားပြောစရာမလိုပဲねကျွန်တော်တို့နိုင်ငံရဲ့ကြော်ညာတွေမြင်ထည့်ထားတာကိုအားလုံးလည်းမြင်မှုကြမယ်ထင်ပါတယ်အဲ့တော့အဲ့လိုနည်းပညာကိုကျွန်တော်တို့ Google Display Network လို့ခေါ်ပါတယ်နောက်ထပ်တခြားဒီဆက်ရှင်ရဲ့ marketing လို့ခေါ်တယ်တခြားဒီနည်းပညာတွေအများကြီးရှိပါသေးတယ်ဥပမာထားပါတော့ ranking ပေါ့နော်ကျွန်တော်တို့ဒီ Google site ကိုထိပ်ဆွင်းအောင်လုပ်တာတော့နောက် PPC pay per click click တဲ့ချက်နေတိုင်းပတ်စံပေးရတော့ဒါမျိုးလေးလည်းအများကြီးရှိပါသေးတယ်โอเคနောက်တစ်ခုကတော့ကျွန်တော်တို့ Google Display Network Display Marketing ပေါ့နော်ခုနကကျွန်တော်ပြောရတဲ့အထက်မှာလည်းပါပြီးသားပါအဆက်ရှင်ခြင်းပေါ်ကနေပြီးကြညာထည့်လို့ရတယ်လို့ကျွန်တော်တို့တခြား website တွေပေါ်မှာလည်းလိုက်ပြီးထည့်လို့ရတယ်ဆိုတော့သူလှုပ်လှုပ်လေးပုံစံကဘယ်လိုမျိုးလဲဆိုလို့ရှိရင်၃မျိုးရှိပါတယ်၃မျိုးဆိုတာကျွန်တော်တို့ဒီပါဝင်တဲ့လူ၃မျိုးပေါ့နော်ကျွန်တော်တို့ကြည့်တဲ့ publisher ဒီ site ကိုတင်တဲ့ publisher ရယ်ကျွန်တော်တို့ကြည့်တဲ့ user ရယ်နောက်ပြီးတော့ကြညာတဲ့ advertiser ရယ်နောက် Google ရယ်ပေါ့ဆိုလိုတဲ့တဘောကကျွန်တော်တို့ညာတဲ့ advertiser က Google ကိုပတ်စံပြီးညာခိုင်းမယ် Google ကနေပြီးတော့မှကျွန်တော်တို့ဒီ publisher တွေရဲ့ site ပေါ်မှာလာပြီးတော့ညာထည့်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ကမြင်ရတယ်အဲ့တော့အဲ့ဒီတွေ advertiser ကနေပြီးတော့ Google ကိုပတ်စံပေးရတယ် Google ကနေပြီးတော့လည်း publisher ကိုတစ်ဆင့်ပြန်ပြီးတော့ခွဲပေးပါတယ်အဲ့တော့ဆိုလိုတဲ့ဘောကကျွန်တော်အနေနဲ့ဒီတခြားတကယ် website ကြီးကြီးကဘာကျော် website ကြီးကြီးကိုတွားပြီးညာထည့်သွင်းစရာမလိုပဲね Google ကနေအလဲကနေပြီးတော့ပွဲစားအနေနဲ့ပေါ့နော်အားလုံးကိုကျွန်တော်တို့like ပြီးထည့်ပေးထားတာကိုဆိုလိုတာပါနောက်တစ်ခုကတော့ကျွန်တော်တို့ email marketing မှာ email marketing ဆိုတဲ့နေရာမှာကျတော့ကျွန်တော် email ပဲရေးတာပဲကွာဘာ marketing လို့လို့လဲအဲ့တော့တချို့တခါတလေကြလို့ရှိရင်ကျွန်တော်တို့ရေးလိုက်တဲ့ email တွေကိုကျွန်တော် user တွေကမဖတ်တာမျိုးတွေကျွန်တော်တို့ရေးရထားရပေါ့နော်ဒီ business owner တွေကဖွင့်မကြည့်ပြတာမျိုးတွေရှိတတ်တယ်အဲ့တော့ကျွန်တော်တို့ခေါင်းစဉ် subject တွေကိုဘယ်လိုရေးရမလဲပြီးရင်အထက်မှာဆက်ဆက်မှုရှိအောင်ဘယ်လိုရေးရမလဲနောက်ဆုံးမှကျွန်တော်တို့ website ကိုဝင်ကြည့်ပြအောင်ဘယ်လိုလုပ်မလဲဒါမျိုးတွေကျွန်တော်တို့နည်းပညာလေးရှိပါတယ်အဲ့ဒါကိုအားလုံးပေါင်း email marketing လို့ခေါ်တာပေါ့နော်ဒါအပြင်တခြားဒီ email ကိုထောင်ပေါင်းတောင်ပေါင်းများစွာပို့တဲ့အခါကြလို့ရှိရင်တရားချင်းတွေလိုက်ဖို့နေကျွန်တော်ပြီးမှာမဟုတ်ဘူးအဲ့တော့ software တွေတောင်ပို့လို့ရတယ်အဲ့ software တွေဘယ်လိုတောင်းရမလဲဆိုတဲ့ဟာတွေလည်း email marketing တွေမှာပါပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်တို့ video marketing ပေါ့နော် video marketing ဆိုတာကကျွန်တော်တို့ဒီ Facebook ဘောက video တွေ YouTube ဘောက video တွေဒါတွေကိုသုံးပြီးတော့ marketing လုပ်တဲ့နည်းပညာတွေရဲ့ဒီ video တွေထဲမှာကျွန်တော်ကြော်ညာပြန်ထည့်တဲ့နည်းပညာတွေဒါတွေအားလုံးပေါင်းပြီးတော့ခေါ်တာပေါ့အဲ့တော့
တခါတလေမှာကျွန်တော်တို့ social influencer တွေပေါ့နော် celebrity တွေဘာတွေကနေပြီးတော့ Facebook ကနေပြီးတော့ live လွှင့်မယ်အဲ့ live လွှင့်တဲ့အခါမှာကျွန်တော်တို့ဒီပစ္စည်းလေးတွေကိုတုံးပေးဖို့ပြောတာမျိုးတို့ကနေပြီးတော့ဒီကြော်ညာပေးတာမျိုးနောက်ကြလို့ရှိရင်ကျွန်တော်တို့ YouTube တွေဘာတွေမှာကျွန်တော်တို့ video ကြည့်တဲ့အခါမှာ video ရဲ့အရှိမကြော်ညာလေးတွေပေါ်လာတာမျိုးအဲ့ဒါမျိုးတွေအားလုံးကျွန်တော် video marketing လို့ခေါ်တာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အခုနောက်ပိုင်းမှာခေတ်ဆလာတဲ့ influencer marketing ပေါ့ influencer marketing ဆိုတာခုနကကျွန်တော်ပြောတဲ့ celebrity social influencer နိပညာတစ်ခုခုမှာကျွန်တော်တို့ဒီကျွမ်းကျင်တဲ့သူနောက် blogger ဒီလိုလိုမျိုးတွေကိုကျွန်တော်တို့အသုံးချပြီးတော့ marketing လုပ်တာပေါ့နော်အဲ့တော့ဘယ်လိုဟာမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့မှာအခုဥပမာထားပါကျွန်တော်ဒီမှာဖုန်းတစ်လုံးထွက်တယ်အဲ့ဖုန်းကိုကျွန်တော်တို့ကဒီ celebrity ပဲဖြစ်ဖြစ် social influencer ပဲဖြစ်ဖြစ်တယောက်ကိုပေးကင်တယ်ပြီးရင်ဒီဖုန်းကြောင့် review ရေးခိုင်းမယ်ဒီဖုန်းသုံးရတာအရင်အဆင်ပြေကြောင်းပြောမယ်ဒါမျိုးနိပညာတွေကျွန်တော် influencer marketing လို့ခေါ်တယ်အခုနောက်ပိုင်းမှာလူတွေကကြော်ညာကိုကြော်ညာမှန်းသိလာကြတယ်တခါတလေမှာကျွန်တော်တို့ company ကိုကျွန်တော်တို့ကိုယ်တိုင်ကနေပြီးတော့ဒါအရင်ကောင်းပါတယ်လို့ပြောတာတဲ့တခြားသက်ပါတီတရားကနေပြီးတော့အာဒီဟာကောင်းပါတယ်လို့ပြောတာပူပြီးထိရောက်နေတာမျိုးရှိရယ်အဲ့ဒါကြောင့်မို့ကျွန်တော်တို့က influencer marketing ကိုတောင်းအောင်ဖြစ်တယ်အဲ့တော့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီအားလုံးရဲ့အချုပ်ပေါ့နော် content marketing ဖြစ်ပါတယ်ဆိုတော့ဘာလို့ဆိုလိုရလဲဆိုလို့ရှိရင်ကျွန်တော်တို့ခုနကပြောခဲ့တဲ့ social media marketing email marketing email တွေပဲပို့ပို့ကျွန်တော်တို့ social influencer တွေပဲတုံးတုံး video တွေပဲရိုက်ရိုက် like တွေပဲတင်ပေါ့နော်ဒါတွေအားလုံးထဲမှာကျွန်တော်တို့ content အမြဲတမ်းပါပြီးသားဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့ဘယ်လို video မျိုးတွေရိုက်ကြမလဲ social influencer တွေကဘယ်လိုမျိုးစကားမျိုးတွေပြောကြမလဲဘယ်လိုမျိုး post တွေတင်ကြမလဲ video တွေကိုဘယ်လိုမျိုးလွှင့်ကြမလဲ email ဘယ်လိုရေးကြအားလုံးပေါင်းပြီးကျွန်တော်တို့ content လုပ်ခေါ်တာဖြစ်တဲ့ကြောင့်ကျွန်တော် content marketing ဆိုတာအားလုံးရဲ့အချုပ်ပါပဲအဲ့တော့ကျွန်တော်ဘေကိပြောခဲ့တဲ့ဇာတ်ကားတစ်ခုရှိပါတယ် content is king မှာ content ဒီဘယင်မှာပဲအဲ့တော့အားလုံးနဲ့မှာကျွန်တော် content marketing ကအောင်ဆက်ပါဝင်နေတာကိုတွေ့ရပါတယ်အဲ့တော့အခုကျွန်တော်ပြောခဲ့တဲ့ဒီ different kind of digital marketing လို့ခေါ်တဲ့ social media marketing နဲ့ content marketing နဲ့ video marketing နဲ့ email marketing နဲ့အားလုံးကိုအခုဆိုလို့အခုလောက်ဆိုလို့ရှိရင်တော့ကျွန်တော် team ကောင်းပြီရှိပြီလို့ကျွန်တော်ထင်ပါတယ်အခုလိုအခြေပြုကြီးစုပေးခဲ့တဲ့အတွက်အားလုံးကျေးဇူးများကြီးတင်ပါတယ်